အားလုံးမင်္ဂလာပါအဲ့တော့ကျွန်တော်ရှေ့မှာเนาะစီးရင်တွင်ပြီးွားပြီစီးရင်တွင်တဲ့အခါမှာကျွန်တော်ဒီအဆင့်၄ဆင့်နဲ့ဖြတ်တန်းခဲ့တယ်เนาะအဲ့တော့ပထမဆုံးဆင့်ကအကောင့်2မျိုးဒုတိယဆင့်ကအကောင့်တိုင်းပြီးလို့ရှိရင်တတိယဆင့်ကအတူရောပြီးတော့မှဒါနဲ့ကျွန်တော်တို့တွင်းနေပုံလေအဲ့မှာအကောင့်တိုင်းကိုကျွန်တော်တို့ဒါအရှိမဆွေးနွေးခဲ့နေတော့အကောင့်တိုင်းက asset လာ liability လာ equity လာเนาะအဲပြီးလို့ရှိရင်တော့ဒီပါဝင်လဲထပ်ပြောခဲ့လဲဆိုတော့ expense လာ income လာပေါ့เนาะအဲ့မှာ access နဲ့ expand နဲ့ကစရင်တွင်းပုံတွင်းဒီတူတယ်လို့ရှိမပြောခဲ့တယ်เนาะဒါပေမဲ့ access နဲ့ expense ကတူတလားလို့မေးရင်เนาะအဲ့နှစ်ခုကအမျိုးအစားကတော့မတူဘူးเนาะအဲ access ဆိုလို့ရှိရင်ဒါ access ဒီတန်း expense ဆိုရင် expand ဒီတန်း asset နဲ့ expand နဲ့တော့ပေါင်းထည့်လို့မရဘူးဟုတ်ပြီเนาะအဲ့တော့အဲ့ဒီ asset ဆိုတဲ့ဟာတွေကလည်း expenditure ပဲ expand ဆိုတာတွေကလည်း expenditure ပဲဟုတ်ပြီเนาะအဲ့လားကိုသူကမလုပ်လိုက်လဲဆိုတော့နှစ်မျိုးခွဲလိုက်တယ် asset နဲ့ပတ်သက်တဲ့ expenditure ကြတော့သူကဘာလို့ပြောလဲဆိုတော့ capital expenditure ဟုတ်ပြီเนาะအဲ့တော့ရှေ့မှာပြောခဲ့တယ်ကျွန်တော် asset ထဲကမှာ asset ကနှစ်မျိုးရှိတယ်လို့ပြောခဲ့တယ် non current asset ရယ် current asset ရယ်ဟုတ်ပြီเนาะအခုဒီမှာပြောမယ်ဆိုတော့ capital expenditure ဆိုတာက non current assets တွေကိုပြောတာ။ဟာမနော်။အဲ့တော့ non current assets က over 1 year တတန်းရှိတယ်ဆိုတော့ပစ္စည်းမျိုးစားတွေလို့ကျွန်တော်အကြံဉာဏ်တည်ခဲ့တယ်။အဲ့တော့သူ့ရဲ့ definition လေးကိုကြည့်ကြည့်အောင်။ non current assets ဆိုပဲပြော capital expenditure လို့ပဲပြောသဘောတရားတူတူပါပဲ။capital expenditure ဆိုတာဘယ်လိုမျိုးတွေလဲဆိုတော့ long term investment တွေပါเนาะဒါနှစ်ရှည်ရင်းနှီးမြှုပ်နှံမှုလုပ်တာတွေမိဘိုင်းနဲ့ business လုပ်ငန်းကနေလုပ်တဲ့ income နဲ့ business spend money business က money ကိုတုံးလိုက်မယ်ဘယ်နေရာမှာတုံးလဲ buy non current assets ကိုဝယ်ရင်ဝယ်မယ်ဒါမှမဟုတ်လို့ဆိုရင် add to the value of an existing non current asset existing non current assets ကို value added လုပ်မယ်ပေါ့ဟုတ်ပြီเนาะဥပမာပြောဆို land တွေဝယ်လိုက်တယ် building တွေဝယ်လိုက်တယ်ဟုတ်တယ်နော်။နောက် equipment တွေဝယ်လိုက်တယ်၊ motor car တွေဝယ်လိုက်တယ်၊ machine တွေဝယ်လိုက်တယ်၊စက်ရုံကြီးတွေဝယ်လိုက်တယ်။ဟုတ်တယ်နော်။အဲစသဖြင့်ဒါမျိုးတွေကိုမလိုခေါ်လဲဆိုတော့ non current assets ။သူကတစ်နှစ်တက်ပို့ပြီးတော့လုပ်ငန်းမှာသုံးတဲ့အနေအထားမျိုးရှိတယ်။ဟုတ်နော်။အဓိကကဘာဖြစ်ရမလဲ။သူရဲ့ main point က over 1 year ဟုတ်ပြီနော်။ over 1 year ရှိရမယ်။ပြီးတော့နောက်တစ်ခုကဘာဖြစ်ရမလဲ။ using business ဒီလိုသဘောတရားမျိုးတွေဖြစ်ရတယ်ဟုတ်ပြီเนาะဥပမာသုံးတာဖြစ်ရမယ်เนาะအဲ့တော့ဒါကျွန်တော်အရှိမစင်းတွင်းတော့ကိုယ်စီကိုဝယ်တယ်လို့ကြားနာမြင်ခဲ့ပူတယ်เนาะအဲ့လားမျိုးကြတော့သူကသုံးတာမဟုတ်သူကကြတော့ဘာလုပ်တာလဲဆိုတော့ရောင်းတာဟုတ်ပြီเนาะစေရောင်းတာရောင်းတဲ့ကိစ္စရယ်အဲ့လားမျိုးကြတော့ဒါ capital expenditure လို့မခေါ်ဟုတ်ပြီနော် capital expenditure မျိုးစားတွေက long term investment မျိုးစားတွေ business မှာအသုံးပြုတဲ့เนาะဒီဇာပစ္စည်းတွေပေါ့เนาะအဲ့ဒါတွေအတွက်ကိုတာဟုတ်ခေါ်တာရမယ်နော် okay အဲ့တော့အဲ့ဒီထဲမှာသူကဘာတွေသုံးလဲဆိုတော့ bringing down into the business တဲ့เนาะတော့လုပ်ငန်းထဲမှာသုံးဖို့အတွက်ကိုယူလာဒီမှာ bringing down into the business ာ business ဆိုတဲ့နေရာမှာဒါဘာဖြစ်ရမလဲဆိုတော့ use သုံးဖို့အတွက်ဖြစ်ရမယ်ဟုတ်ပြီနော်နောက်တစ်ခုကဘာလဲဆိုတော့ legal cost of buying building ဥပမာ land and building ကိုဝယ်လိုက်တယ်เนาะရှေ့တိရှေ့ရဲ့ဈေးစကားတွေပေးရတယ်အဲဒီကုန်ကြစီးတွေကလည်းဒါကြောင့် asset မှာထည့်လို့ရတယ်နောက်တစ်ခုက carriage and was on machinery boss ဟုတ်ပြီเนาะနိုင်ငံကနေပြီးတော့ machine ရဲ့ဆက်ရံတရားကြီးတွေဝယ်လာတယ်အလားတူဆက်ရုံတီကိုတည်ယူလာတယ်အဲဒီအတွက်ကုန်ကြမယ်ဆိုတော့ carriage and was ရေး now any other cost need to get an non current assets go ready for use non current assets ကိုအစင်တဲ့သုံးလို့ရဖို့ဒီကိုကုန်ကြတယ်ဆိုတော့ဘယ် cost မဆိုထည့်လို့ရတယ်အဲ့တော့ဒါလေးကတော့အဓိက main ပါပဲဟုတ်ပြီเนาะဒါလုပ်ငန်းမှာသူကမလုပ်ရမှာလဲလုပ်ငန်းမှာသူက300ပါเนาะလုပ်ငန်းမှာ300ပါเนาะဒါ main point ပဲ okay ဒါဆိုရင်နောက်တဲ့ expenditure ကကြတော့ဘာလဲဆိုတော့ revenue expenditure လို့ခေါ်တယ်အဲ့လာကြတော့ကျွန်တော်အရှိမစင်တွင်းတော့မှာexpenses ဆိုပြီးတော့เนาะတတ်မှတ်ခဲ့ရဲဆိုတဲ့အကောင့်မျိုးစားတွေပေါ့တောင်းပြီเนาะဒါကျွန်တော်ဒါပြောတော့ပြောဘူးပါတယ်တော့ဒီ payment တစ်ခုဖြစ်လာတယ်ဆိုလို့ရှိရင်เนาะအဲ့ payment ကပုံစံနှစ်မျိုးဖြစ်နိုင်တယ်
တော့ဒီ payment တစ်ခုလုပ်မယ် okay payment တစ်ခုလုပ်မယ်ဆိုလို့ရှိရင်ကျွန်တော်ပတ်စံပေးလိုက်ရတဲ့ပုံစံက2မျိုးဖြစ်နိုင်တယ်တော့ဒီ access တွေအတွက်ကိုပေးဝယ်လိုက်တာလားဒါမှမဟုတ်လို့ရှိရင်ကိုယ့်ရဲ့ပုံမှန်အသုံးစရိတ်တွေအတွက်ကိုပေးဝယ်လိုက်တာလားဆိုပြီးတော့ access အတွက်ပေးတာလားဒါမှမဟုတ်လို့ရှိရင် expense ပေးတာလားပုံစံ2မျိုးရှိတယ်နော်အဲ့တော့အဲ့ access ထဲမှာသူကပုံစံခွဲမယ်ဆိုရင်နောက်တဲ့2မျိုးရှိတယ် non current asset ရဲ့ current asset ရဲ့ဆိုပြီးတော့ပုံစံ2မျိုးရှိတယ်ဟုတ်ပြီနော်အဲ့တော့ဘာကွာလဲဆိုတော့ဒီ access နဲ့ expense နဲ့ဘာကွာလဲဟုတ်ပြီနော်အဲ့တော့ဒီနှစ်ခုကပါသွားလဲပေါ့နော်ဒါလေးကိုကျွန်တော်စဉ်းစားမယ်ဆိုလို့ရှိရင်နော်ဥပမာထားပါတော့ခွာဥပမာထားပါကျွန်တော်တို့ကမာဘတ်စကားစီးဖို့အတွက်နော်ကားဘတ်စကားစီးတယ်ပေါ့ခွာဘတ်စကားစီးတယ်ဘတ်စကားစီးတဲ့အတွက်နော်ဒီမှာဟိုစား YBS စီးတယ်ပေါ့ခွာနော် YBS စီးရယ် YBS စီးတဲ့အတွက်ကျွန်တော်ဒီပတ်စံ200ကားတဲ့ကိုထည့်လိုက်တယ်ပေါ့နော်အဲ့တော့ဒီ200လေးရဲ့အတုံးဝင်အားလေးကိုစဉ်းစားကြည့်နော်ဒီနေရာလေးကကိုတွားချင်တဲ့မှတ်တိုင်အထီကိုပဲသူကတန်းရှိတယ်ဟောနော်ဟောကိုတွားချင်တဲ့မှတ်တိုင်ရောက်လို့ကိုကအဲကားပေါ်ဆင်းပြီးွားပြီဆိုတာနဲ့ဒီနေရာကဒါကိုကထပ်တုံးလို့မရတော့ဒီနေရာရဲ့တတန်းကလည်းအဲ့နေရာမကုန်ပါဘူးအဲဆင်းွားပြီးတော့မှဟောရယ်နော်မနဲ့ဂျုံသွားတော့ဒါပါတော့နေရာပေးပြီးတော့စီလာတယ်စီလာတယ်အဲကားကြီးကိုကျွန်တော်တို့ကမှတ်တိုင်ရောက်တော့ကျွန်တော်ယုံမှတ်တိုင်ရောက်တော့ယုံမှာဆင်းလိုက်တယ်အဲပြီးတော့ညနေရုံစင်းတော့မနက်ကစီးခဲ့တဲ့ကားကိုပဲပြန်ဆောင်ဆောင်ပြီးတော့အဲကတ်တီတီနဲ့ဒီတိုင်းတက်ပြီးတော့စီးလို့ရတာမရဟုတ်တယ်နော်ဘာကာမမေမနက်ကပြီးခဲ့တဲ့လေမနက်က200ပြီးပြီးတော့စီးလာတာအခုထပ်စီးမယ်ရလားမရလဲတော့ဒီကောင်းရဲ့ useful life တတန်းကအရန်ကိုတူတောင်းလုံးအားကြီးတယ်ဆိုတဲ့ပုံစံမျိုးတွေဟုတ်တယ်နော်အဲ့လိုပုံစံမျိုးတွေဆိုလို့ရှိရင်ဒီ200ဆိုတဲ့ expense ဒါ200ဆိုတဲ့စည်းကိုကျွန်တော်တို့ကပေးတဲ့အစီအစဉ်တွေနဲ့ဆိုတော့ expenses ဆိုတဲ့အစီအစဉ်တွေကိုတွေ့တယ်။ရမနော်။အဲဒါပေမဲ့ကျွန်တော်ကဘာလုပ်လိုက်မှာလဲဆိုတော့ကားဝယ်လိုက်မှာ။ဟုတ်နော်။အဲ့လိုနေစင်နေများဘတ်စကားကြီးတိုးစီးရတာမကောင်းဘူးဆိုပြီးတော့ကျွန်တော်ကဘာလုပ်လိုက်မှာလဲဆိုတော့ကားတစ်စီးဝယ်လိုက်မှာ။ဟုတ်နော်။အဲ့ကားတစ်စီးဝယ်လိုက်လို့ထားပါတော့ဥမာပြဆိုရှင်တိန်300ပေးရတယ်ဆိုပါစို့။ဟုတ်နော်။တိန်300။ဟုတ်တိန်300ပေးရတယ်ဆိုပါအဲ့တိန်300ရဲ့ဒါကျွန်တော်တို့ use for you စဉ်းစားကြည့်။နော်။တိန်300ပေးထားတယ်။အဲ့တိန်300ကိုကျွန်တော်တို့ကတစ်ရက်လဲစီမယ်၊နှစ်ရက်လဲစီမယ်၊သုံးရက်လဲစီမယ်၊လေးရက်လဲစီမယ်။ဟုတ်နော်။တစ်နှစ်လဲစီမှာပဲ။နှစ်နှစ်နေလဲပြန်မရောင်းသေးဘူး၊သုံးနှစ်နေလဲပြန်မရောင်းသေးဘူး၊ငါးနှစ်နေလဲပြန်မရောင်းသေးဘူး။တောက်လျှောက်ကိုစီနေမှာ။ဒါဆိုရင်သူ့ရဲ့တန်ကဘာဖြစ်နေလဲဆိုတော့ဒါသူ့ရဲ့ use for အသုံးဝင်မှုပုံစံကအရန်ကိုကာလအားဖြင့်ဆိုဘာဖြစ်နေလဲ။ရှိကြအောင်အားကြီးတယ် not only within one day ဟောเนาะတရက်သေးဆိုရဲအတိုင်းတာအတွင်းမှာမရှိဘူးခုန YBS ဆိုရင်တရက်တောင်မဟုတ်ပါဘူးအချိန်ပိုင်းလေးအတွင်းမှာပဲသူ့ရဲ့တက်တန်းကမရှိတော့ဘူးဟာเนาะအချိန်ပိုင်းလေးအတွင်းမှာပဲတက်တန်းကမရှိတော့ကိုတော့ကိုစီးရမယ့်ဥစ္စာကသုံးမှတ်တိုင်ဆိုလို့ရှိရင်သုံးမှတ်တိုင်ဆိုတဲ့တက်တန်းပဲရှိတယ်ကိုစီးရမယ့်မှတ်တိုင်က10မှတ်တိုင်ဆိုလို့ရှိရင်ဒီပတ်စံ200က10မှတ်တိုင်တက်တန်းပဲရှိတယ်ဟောเนาะ10မှတ်တိုင်ပြည့်လို့ဆင်းလိုက်ပြီဆိုတာနဲ့ဒီကောင်းရဲ့အတုံးဝင်မှုကမရှိတော့ဒီပတ်စံ200ရဲ့တုံးဝင်မှုကမရှိတော့ဒါပေမဲ့ဒီကားတစ်စီးသိန်း300ပေးရတယ်ဆိုတော့တုံးဝင်မှုတက်တန်းကတော့ကိုသုံးရင်သုံးတလောက်ရတယ်ဟုတ်ပြီနော်အဲအဲ့လိုမျိုးကုန်ကျစရိတ်မျိုးကြတော့ကျွန်တော်တို့ကဘာလို့ပြောလဲဆိုတော့ assets လို့ပြောတယ်ဒီဘောကနော်အဲ့ assets ထဲမှာသူကခုနကပြောတာလေနှစ်မျိုးရှိတယ်လို့ပြောရလားနော်အဲ့ assets ထဲမှာနှစ်မျိုးရှိတယ်ဆိုရှင်သူကဒီရအောင်ပြန်ခွဲမှာဟုတ်နော်ဒီ non current asset ဆိုတာက modern 1 year ဟုတ်နော်ဒီ current asset ဆိုတာက less than 1 year ဒီလိုမှတ်လိုက်ရင်ပို့ပြီးတော့အဆင်ပြေပါတယ်ဟုတ်တယ်နော်ရမယ်နော်အဲ့တော့ဒီကားဝယ်တဲ့ပတ်စံသိန်း300ရဲ့အတုံးဝင်မှုတက်တန်းနောက်ဒီ YBS ကိုစီးလိုက်တယ်ဆိုတဲ့ပတ်စံ200ရဲ့အတုံးဝင်မှုတက်တန်းအဲ့တက်တန်းနေရာမတူကြဘူးဒီဘဘောနော်အဲ့လိုမျိုးနှစ်ပေါင်းများစွာကိုအတုံးဝင်မှုတက်တန်းတွေရှိနေမယ်ဆိုလို့ရှိရင်ကျွန်တော်တို့ကအဲ့ကားကိုဘာလို့သတ်မှတ်လဲဆိုတော့ capital expenditure လို့ခေါ်တယ်နော်သူရဲ့အတုံးဝင်မှုတက်တန်းကဘာဖြစ်နေလဲ
နေပေါင်းများစွာကိုတတန်းရှိနေတယ်။နေပေါင်းများစွာကိုတတန်းရှိနေတယ်ဆိုလို့ရှိရင်ကျွန်တော်တို့ကအဲကားကိုဘယ်တဲ့ထဲမှာလဲ။ဘယ်မျိုးစားထဲမှာတက်မှန်လဲ။ Capital Expenditure မျိုးစားထဲမှာဒါကျွန်တော်တို့ကတက်မှန်။သူ့ကိုကြတော့ဘာလို့ပြောလိုက်မလဲဆိုတော့ Capital Expense ပေါ့။ရမယ်နော်။ Okay ဒါပါပဲ။အဲ့တော့ဒါဆိုကျွန်တော်တို့ theory လေးကိုပြန်ပြမယ်။ဟုတ်မလား။အဲ့တော့ကျွန်တော်ဒီအခုတရားလေ့လာတာကဒါကျွန်တော်ဘာအကြောင်းလဲဆိုတော့ capital expenditure ဆိုတဲ့တဘောတရား capital expenditure ဆိုတာက non current assets ဖြစ်မယ် business ထဲကိုယူလာတယ်เนาะဟိုကဝယ်လိုက်တယ်ပေါ့ကွာဝယ်လိုက်တာလက်ငင်းပဲပေးဝယ်ဝယ်အကျွေးနဲ့ပဲပေးဝယ်ဝယ်ပိုင်ရှင်ကပဲယူလာယူလာဟုတ်ပြီเนาะဟိုမှာပိုင်ရှင်ကသူစီးနေတဲ့ကားကိုရုံးမှသုံးဖို့အတွက်ကိုထည့်လိုက်တယ်အဲရုံးမှသုံးဖို့အတွက်ထားလိုက်တယ်ဆိုလို့ရှိရင်ဒါလည်းပါပဲ capital expenditure ပဲတဘောပေါ်တယ်เนาะအာကပ်တယ်စပန်နေချာရဲ့တဘောတရားအဓိကတော့တို့ပါလို့ရမယ် ready for use ဖြစ်ရမယ်အေးနောက်တစ်ခုကပါလဲဆိုတော့ revenue expenditure နော် revenue expenditure revenue expenditure ကြတော့တဲ့ which is not spent on increasing the value of the non current assets တဲ့နော်ဘာအတွက်တုံးတာမဟုတ်ဘူးလေ non current asset တုံးတာအတွက်တုံးတာမဟုတ်ဘူးနော် non current asset အတွက်တောင်းတာမဟုတ်ဘူး that is incurred in running the business အဲမှာ highlight လို့သူကဘယ်လိုလုပ်အောင်မှာလဲ running on day to day basis နော်ဘယ်နော် day to day basis ဒီ revenue ဆိုတဲ့ expenditure တွေကိုသုံးဝင်နေဆိုတာဘာအတွက်လဲနေ့စဉ်အတွက်တစ်နေ့တာအတွက်ခုနကတော့ဒီ YBS ကစီးတယ်နော် bus ကစီးတယ်ဆိုတဲ့ကုန်ကြစည်းကနေ့စဉ်တစ်နေ့တော့မကူတနေ့တော့မပြေဘူးသူရဲ့အတုံးဝင်မှုတက်တန်းကဟုတ်တယ်နော်ဟေးအဲ့လိုမျိုးအတွက်ကိုကပေးမန့်နေတုံးလိုက်ရတယ်ဆိုရင်သူ့ကိုဘာလို့ခေါ်လဲဆိုတော့ revenue expenditure လို့ခေါ်တယ်ရမယ်နော် okay ဒါဆိုအောက်ကဥစားလေးကျွန်တော်ခွဲကြည့်ရအောင်ဥပမာပြဆိုရင် buying a van van ကားကိုဝယ်လိုက်တယ်ပေါ့ van ကားကိုဝယ်လိုက်တယ်ဆိုတော့သူ့ရဲ့ expenditure မျိုးစားဘာလို့ခေါ်မလဲ capital ပေါ့ now petrol cost of van နော်ဒါ van van မှာအတုံးပြုတယ် c ဓာတ်စီဟုတ်နော်ဒါဟိုကားထဲမှာဓာတ်စီထည့်ထားတယ်လीကားထဲမှာဓာတ်စီဥမာဓာတ်စီတထောင်မှုထည့်ထားတယ်ဟုတ်ရနော်အဲ့တော့ဓာတ်စီတထောင်မှုထည့်ထားတယ်ဆိုတော့ဟာဒီအဲ့တထောင်မှုကဥမာနော်ကျွန်တော်ဒီဥမာတစ်နှစ်လောက်ဟုတ်ရနော်တစ်နှစ်လောက်သုံးမလားနော်ဘယ်ကားမှာဓာတ်စီတထောင်မှုထည့်ပြီးတော့တစ်နှစ်လောက်တော့မသုံးဘူးဟုတ်ရနော်အလုံးသုံးခံရင်2ရက်လောက်ပဲခံရင်3ရက်လောက်ပဲခံရင်ဒါမျိုးပေါ့အဲအဲ့တော့အဲ့လိုမျိုးပေးရတဲ့ဒီဓာတ်စီပို့ကြတော့ဒါပါဖြစ်ပါလဲ revenue expenditure ပေါ့ရမယ်နော်နောက်တစ်ခုကဘာလို့လဲဆိုတော့ကားကိုပြင်လိုက်တယ်။ကားကိုပြင်လိုက်တဲ့အတွက်ကားကမူလရှိနေတဲ့တန်ဖိုးပမာဏကိုတိုးဝစေလား။ဟုတ်နော်။အရင်တိုင်းပဲလား။ဥပမာထားပါတော့ကွာ။အဲကားကြီးကိုပြင်လိုက်လို့နောက်နှစ်ဒါ10နှစ်ပဲသုံးရတော့မယ်ကားက250သုံးရတယ်ဆိုလို့ရှိရင်တော့အဲ့လိုမျိုးပြင်စင်စရေးကြတော့ဒါ capital expenditure ။ဟုတ်နော်။အဲ့တော့10နှစ်ပဲသုံးရမယ်ဆိုတဲ့ကားက10နှစ်ပဲထပ်သုံးရမယ်တန်တန်းလေးထားမျိုးရှိအောင်လို့ပဲပြင်လာပါဆိုလို့ရှိရင်တော့ဒီ repair ပါဖြစ်သွားမယ် revenue expenditure ရမယ်နော်အဲ့တော့ပြင်တောင်ပြောမယ်ဆိုရင်ကျွန်တော်အိမ်တစ်လုံးပေါ့နော်အိမ်တစ်လုံးကိုဒါကျွန်တော်တို့မလုပ်လိုက်လဲဆိုတော့စေးတုပ်လိုက်တယ်အိမ်ကိုကျွန်တော်တို့ကစေးတုပ်လိုက်တယ်စေးတုပ်လိုက်တဲ့အတွက်ကျွန်တော်တို့အဲ့အိမ်ရဲ့တန်ဖိုးဟာတက်လာစရာအကြောင်းမရှိဘူးဒါကြီးကဈေးထုတ်ထားတဲ့အိမ်ပို့လို့ဒါဈေးပို့တက်သွားတယ်ဈေးပို့ကြီးသွားတယ်အဲ့လိုမျိုးရှိအဲဒါမှမဟုတ်အဲ့အိမ်ကိုဒါကျွန်တော်တို့က decoration တွေအပြေအဝဆင်လိုက်မယ်ဟောနော်အကြွေပြားတွေကြောက်ပြားတွေအပြေအဝနော်ဒါ shine လိုက်မယ်ဟောနော်အဲ့လိုမျိုးကုန်ကြမ်းစည်းမျိုးကြတော့ဘာဖြစ်သွားလဲအိမ်ရဲ့တန်ဖိုးကပို့ကြီးသွားတယ်ဟုတ်တယ်နော်အကယ်၍များအိမ်ကိုကိုယ်ကမသုံးတော့မယ်နဲ့ပြန်ရောင်းမယ်ဆိုရင်ဘာဖြစ်ဈေးကြီးမရဘူးလားရတာပေါ့အိမ်အဲ့လိုမျိုး repair မျိုးကြတော့ဒါဘာလို့ခေါ်လဲဆိုတော့ capital expenditure လို့ခေါ်ရမယ်နော်အဲ့တော့ဒီနေရာမှာကျောင်းသားအစားလေ့လာတဲ့အခါမှာ capital expenditure နဲ့ revenue expenditure ကိုခွဲတတ်ဖို့ပါနော်ဒါရည်ကြီးလာပြီနောက်ခက်လက်ခက်ပါတယ်ဟုတ်တယ်နော်အဲ့တော့တချို့အားတွေဆိုရင်ကိုက capital လို့မြင်နေ capital expenditure လို့မြင်နေတယ်အဲ့တချို့အားတွေကတော့ဒါကို revenue expenditure လို့မြင်နေတယ်ပေါ့နော်အဲ့တော့ဟိုသာကျွန်တော်ဒါအဓိက main point နှစ်ချက်ကိုပဲကြည့်ပေါ့နော်ကျွန်တော်ဒီမှာဆိုလို့ရှိရင်เนาะကျွန်တော်ဒီဟိုဒါ revenue expenditure capital expenditure capital expenditure ဆိုလုပ်ငန်းမှာပါလို့ရမယ်၃ပါ revenue expenditure ဆိုလို့ရှိရင်ဒါသူ့ရဲ့သုံးဝင်မှုတန်တန်းကဒါသူကလုပ်ငန်းအတွင်းမှာဆိုလို့ရှိရင်ဒါ day to day basis အတွက်ပဲရှိတယ်ဒီကောင်းရဲ့ ready for use ဆိုတာက
ဟုတ်တယ်နော်နေပေါင်းများစွာအတုံးဝင်မဲ့အနေထားရှိတယ်တဘောပါတယ်နော်ဒီကောင်ကျတော့ day to day ဆိုတဲ့အတွက် one year တော့မပြည့် revenue is manager ကြတော့ရမယ်နော်အဲ့တော့အဲ့ဒီ point လေးကိုအဓိကထားပြီးတော့ဒါကျွန်တော်တို့မှတ်ထားမယ်ဟုတ်ပြီနော်ဒါဆိုလို့ရှိရင်တော့ captain နဲ့ revenue is manager ကအစီအစဉ်ပါလိမ့်မယ်ဒီဒါဆိုဆက်သွားရမယ်နော်အဲ့တော့ကားဝင်လိုက်တယ်ကားဝင်လိုက်ခြင်းဟာဒါပါ expand လဲ capital expenditure ပက်ထရိုဆိုတဲ့ဈေးကြတော့သူ့ရဲ့သုံးဝင်မှုတန်တန်းကနော်ဒီ day to day လောက်ပဲရှိမယ်အဲ့လာကြတော့ revenue expenditure van ကိုပြင်လိုက်တယ် van ကိုပြင်လိုက်တဲ့အတွက်မူလတန်တန်းတိုးသွားစရာအကြောင်းမရှိဘူးဟုတ်တယ်နော် day to day လောက်ပဲဒီမှာတန်တန်းရှိမှဖြစ်တဲ့အတွက်ဒီကောင်ကလည်း revenue expenditure နောက်တစ်ခုကပါလဲ putting extra headlight on van ကားဒီမှာနေဒါကြတော့မီးလုံးအစ်စ်တီနော်မီလုံးအစ်စ်တွေထပ်ပြီးတော့ထည့်လိုက်တယ်မီလုံးအစ်စ်တွေထပ်ထည့်လိုက်တော့ဒီကားကြီးကမူလတန်ဖိုးထပ်ပို့ပြီးတော့ဘာဖြစ်သွားလဲရှိဒါဟိုမူလတန်ဖိုးထပ်ပို့ပြီးတော့ကြီးသွားတယ်နောက်ဒီမီလုံးကလည်း not only one year သုံးမှာပေါ့နော်မာနာတနစ်တက်ကြုံပြီးတော့သုံးမဲ့တန်ရှိတာဖြစ်တဲ့အတွက်ဒီလိုမျိုးကျွန်တော်ဒီ highlight ထည့်ခြင်းဆိုတဲ့စရေးကိုကြတော့ကျွန်တော်ဘာလို့ခေါ်လဲဆိုတော့ captain စရေးလို့ခေါ်တယ်ဟုတ်ကဲ့နော်နောက်တစ်ခုကမရှင်းကိုဝယ်လိုက်တယ်မရှင်းဝယ်လိုက်တဲ့အတွက်ဒီကောင်ရဲ့အတုံးဝင်မှုကလည်းတစ်နှစ်တက်ပို့ပြီးတော့တန်တန်းရှိတယ်အဲ့တော့သူ့ကိုလည်း capital expenditure အဲနောက်တစ်ခုကကြတော့ဗာလဲဆိုတော့ electricity cost ဟုတ်တယ်နော်မရှင်းမှာအသုံးပြုတယ်လက်စမီတာကမရှင်းဒီမှာမောင်းရတယ်အသုံးပြုရတယ်ဆိုလေလက်စမီတာကားကနှစ်ပေါင်းများစွာဟုတ်တယ်နော်မာဟိုတလားစာလေးပေးလိုက်တာဒါမာမတသိမ်းပေးလိုက်တာ ਨੇ ဒီလက်စမီတာကားကနှစ်ပေါင်းများစွာသုံးလို့ရတယ်ရဲ့လို့မရှိပါဘူးဟုတ်တယ်နော်ညာတော်အပြင်လက်စမီတာကားဆိုတာကိုကဘယ်နဲ့ unit သုံးလိုက်လဲကိုသုံးဆွဲတဲ့ unit အလျောက်သူကဒါကုန်ကြတာဟုတ်တယ်နော်အဲ့လိုမျိုးကြတော့ဒါဘာလို့ကုန်လဲ revenue unit manager နောက်တစ်ခုကဘာလဲဆိုတော့ span နဲ့သုံးလိုက်တယ်ပေါ့နော်1500ကိုမရှင်းမှသုံးလိုက်တယ်1000ကတော့ဘာအတွက်လဲဆိုတော့ for an item improvement အဲဒါလေးမှတ်တာနော် improvement ဆိုတော့ပိုကောင်းသွားစေတယ် machine ကြီးကိုပိုကောင်းသွားစေတယ်ဂျန်တဲ့900ကတော့ပြင်ဆင်တာပါလေနော်တော့ပိုကောင်းသွားစေတယ်ဆိုတဲ့ကိစ္စရက်ကဒါပါလို့ခေါ်လဲ Captain Expenditure ဟုတ်ပြီနော်ပိုကောင်းသွားစေတာ Captain Expenditure 900ကတော့ပြင်ဆင်ယုံပဲလို့ပြောတာဖြစ်တဲ့အတွက်အဲ့ကောင်ကြတော့ဘာဖြစ်သွားလဲ Revenue Expenditure ပေါ့နောက်တစ်ခုက New House ကိုကျွန်တော်တို့ဘာလို့လိုက်လဲဆိုတော့ဈေးထုတ်တယ်ဈေးထုတ်တယ်ဆိုတဲ့ကိစ္စရက်ကြီးကဟုတ်တယ်နော်ဒီနေရာမှာနော် Painting outside of New House တော့ဒီနေရာမှာဈေးထုတ်တယ်ဆိုတဲ့ကိစ္စရက်က Captain လို့သူကတိုက်ရိုက်ပြောလိုက်တယ်အမှန်တကယ်ကတော့ကျွန်တော်ရဲ့အမြင်ကတော့ captain လည်းဖြစ်နိုင်တယ်လို့ revenue manager လည်းဖြစ်နိုင်တယ်။သဘောပေါက်ရနော်။အဲ့တော့ဘာနဲ့ဆုံးဖြတ်ရမှာလဲဆိုတာကဒီအတုံးဝင်မှုနဲ့ဆုံးဖြတ်ပါ။ဟုတ်ပြီနော်။ဒီ new painting ရဲ့နော် painting outside new painting ရဲ့ painting outside အပြင်မှာကျွန်တော်ဒီဈေးတုံးလိုက်ခြင်းဆိုတဲ့ကိစ္စရဲ့အတုံးဝင်မှုသူရဲ့အတုံးဝင်မှုကအဲ့လိုဈေးတုံးလိုက်မှဒီ new painting ကတန်ဖိုးရေပိုတက်သွားသလား။ဟုတ်ပြီနော်။စေတုပ်လိုက်မှာတန်ဖိုးတွေပို့တက်သွားမယ်။အဲဒါမှမဟုတ်လို့ရှိရင်စေတုပ်လိုက်မှာဒီပေတင်ကြီးဟာကျွန်တော်ဒီမှာဟိုပို့ပြီးတော့เนาะငကိုမှန်းနာနဲ့တက်တန်းချက်ပို့ပြီးတော့ရှေးချစွာအသုံးပြုနိုင်မယ်။ဒီလိုနေထားမျိုးတွေရှိသလား။ဟုတ်ပြီနော်။အဲအဲ့လားဆိုလို့ရှိရင်တော့ဒါကျွန်တော်တို့ဘာလို့ဆုံးဖြတ်မှာလဲဆိုတော့ captain လို့ဆုံးဖြတ်မှာပေါ့။ဟုတ်ပြီနော်။အဲ့တော့ဒီနေရာမှာစေတုပ်တာလောက်ပဲဟိုရနော်စေတုပ်လိုက်ခြင်းကြောင့်เนาะမူလတန်ဖိုးတွေပို့သွားစရာလည်းအကြောင်းမရှိဘူး။ဟုတ်ပြီနော်တက်တန်းကလည်းပို့ပြီးတော့ရှေ့သွားစရာအကြောင်းမရှိဘူးဆိုလို့ရှိရင်တော့ဒါဘာလို့ခေါ်မလဲ revenue လို့ခေါ်မှာပေါ့ရမယ်နော် revenue expenditure ဒီတော့ဒီဒါ level နိုင်ငံချိန်ဒီမှာကြတော့ဒါကျွန်တော်တို့ကအတိမှတ်တာလေးတွေပို့ပြီးတော့အစီအကြီးတယ်ဒါပေမဲ့ကျွန်တော်တို့တကယ်လက်တွေ့လုပ်နေလုပ်တဲ့အခါမှာကြတော့အဲ့လိုအတိမှတ်တာကြီးကအတုံးမဟုတ်ဘူးဟုတ်ပြီနော်အဲ့တော့ဒီမှာကသူက example ကဘာဖြစ်လို့ captain လို့ပြောထားလဲဆိုတော့သူကnew painting ကိုပိန့်လုပ်လို့နော် new painting ကိုပိန့်လုပ်တဲ့အတွက်ဒါတန်ဖိုးကတက်သွားတယ်တန်ဖိုးတက်သွားတယ်ဆိုတော့သူကဘယ်လိုစုံဖြတ်လဲဆိုတော့ captain expenditure လို့စုံဖြတ်တယ်ရမယ်နော်အကယ်၍ဒီညမှာ painting painting မဟုတ်ဘဲနဲ့ repaint ပေါ့နော်ပြန်ပြီးတော့ဈေးပြန်တုတ်တယ်ဆိုလို့ရှိရင်တော့ဒီကောင်က revenue expenditure ဖြစ်မှာပေါ့ရမယ်နော်အဓိကတော့ကိုသုံးလိုက်တဲ့အသုံးစရိတ်ရဲ့အသုံးဝင်ကို use for ကိုစဉ်းစားတက်ရမယ်နော်အဲ့ useful ကပြောထားပြီးသား over 1 year တက်တန်းလို့မျိုးအတုံးဝင်မယ်ဟုတ်ပြီနော်အဲဒါမှမဟုတ်ရှင်ရင်ကိုအဲ့သုံးလိုက်တယ်ဆိုတဲ့ဈေးကဟုတ်ပြီနော်ဒါမူလရှိနေတဲ့တန်ဖိုးပမာဏကိုပို့ပြီးတော့တိုးသွားစေမယ်တ
တန်ဖိုးပူတက်သွားစေမယ်။အဲအလှမျိုးဆိုလို့ရှိရင်ကျွန်တော်တို့ကဘာလို့ပြောလဲဆိုတော့ captain expenditure လို့ပြောတယ်။ဟုတ်ပြီနော်။အဲ့လိုအခြေအနေမျိုးနဲ့စန့်ကျင်နေတယ်ဆိုလို့ရှိရင်နော် rather you expenditure လို့ပဲဆုံးဖြတ်မယ်နော်။နောက်တစ်ခုကဘာလဲဆိုတော့ 3 year later တဲ့သုံးနှစ်တတိုင်ကြာပြီးတဲ့အချိန်မှာသူဘာလုပ်လဲ repainting repaint ဆိုတာပြန်တုပ်တာကိုပြောတာနော် outside of the above painting အဲတွေ့လားဒါ examiner तू ကပြောနေတာ तू ကဒီနှစ်ခုကိုရှင်ပြီးတော့ပြောနေတာចောင်းတာဟောပြီနော် तू ကဒီ new painting ကိုစသချင်းတုပ်တာဖြစ်တဲ့အတွက်အဲ့လိုတုပ်လိုက်တဲ့အချိန်မှာကြာတော့ဒီ painting ရဲ့စိတ်မတုပ်ထားတဲ့ painting နဲ့စိတ်တုပ်ထားတဲ့ painting ဆိုလို့ရှိရင်စိတ်ထုတ်ထားတဲ့ painting ကတန်ဖိုးပူကြီးမှာပေါ့နော်အဲ့လိုမျိုးကြာတော့ तू ကဘာလို့ခေါ်လဲဆိုတော့ captain expenditure သုံးနှစ်ကြာပြီးတဲ့အချိန်မှာ तू ကအဲ့ painting ကိုပါပြန်လုပ်လဲဆိုတော့ဈေးပြန်တုပ်တယ်ဟုတ်တယ်နော်ဈေးပြန်တုပ်တာနော်အတိတ်တုပ်တာမဟုတ်ဘူးတုပ်ပြီးတန်းနေအောင် तू ကပြန်တုပ်တယ်အဲ့တော့ဒါဆိုလို့ဒီလိုပြန်တုပ်ချင်းဆိုတဲ့ကိစ္စရဲ့ကြာတော့ तू ကဘာဖြစ်သွားလဲဆိုတော့ revenue expenditure ဖြစ်တော့ရမယ်နော်အဲ့တော့မတူဘူးပေါ့ရမယ်နော် okay အဲ့တော့ပြန်တုပ်လိုက်တယ်ဆိုတဲ့အတွက်ပေါ့ပြောနေတဲ့ဘောတရားပြန်တုပ်လိုက်တယ်ဆိုတဲ့အတွက်ဘေဒင်ရဲ့အသုံးဝင်မှုကပို့ပြီးတော့များလာစရာအကြောင်းမရှိဘူးဘေဒင်ရဲ့တန်ဖိုးတွေပို့ပြီးတော့တက်လာစရာအကြောင်းလည်းမရှိဘူးပြန်နော်နှစ်ချက်နော်ဘေဒင်ရဲ့အသုံးဝင်မှုရဲ့အသုံးဝင်မှုရဲ့ useful နော်အသုံးဝင်မှုကိုတစ်ချက်ကြည့်ရမယ်နောက်သူ့ရဲ့တန်ဖိုးကိုတစ်ချက်ကြည့်ရမယ်မူလတန်ဖိုးကိုတူပါစေသလားအသုံးဝင်မှုကိုပို့ပြီးတော့ကောင်းသွားစေသလားမူလတန်ဖိုးတူရစီမယ်အတုံးဝင်မှုပိုကောင်းသွားစေမယ်လို့ကိုကဆုံးဖြတ်တယ်ဆိုလို့ရှိရင်အလား Captain Expenditure လို့ပြောမယ်အလိုမဟုတ်ဒုံရင်ကဒုံရင်ပဲဟောပြီနော်သူရဲ့အတုံးဝင်မှုကเนาะဒီတတန်းကဒါမိုဒန်ဝိုင်းရဖြစ်စရာအကြောင်းမရှိဘူးဟောနော်အတုံးဝင်မှုကတတန်းမိုဝန်ဝိုင်းရမဖြစ်ဘူးရမယ်နော်အဲဒါမျိုးဆိုလို့ရှိရင်တော့ဗာလဲ Revenue Expenditure ရမယ်နော်အလားလေးမှတ်ခွဲနိုင်မှာအဆင်ပြေမှာနော်အဲ့လိုလဲဆိုတော့ကျွန်တော်တို့နောက်မှာလုပ်ငန်းတစ်ခုရဲ့ရှုံးခြင်းညှက်ချင်းဆိုတာမျိုးကျွန်တော်တို့ကတွေ့တော့ပါအဲ့လိုတွေ့တဲ့အခါမှာဆိုလို့ရှိရင်เนาะဒီလို captain expenditure တွေ revenue expenditure တွေကိုဒါကျွန်တော်တို့ကမခွဲတတ်ဘူးဆိုလို့ရှိရင်ဟောပြီเนาะအဲ့တော့နောက်ပိုင်းပုစာတွေမှာနောက်ပိုင်းမှာဆိုရှင်ဒါကတ်ခဲဖြစ်နေတယ်အခုဒီမှာပြောထားတဲ့နေထားရတာဆိုလို့ရှိရင်เนาะကျွန်တော်တို့ဒီမှာဆိုလို့ရှိရင်နော်ပေးမန့်เนาะပေးမန့်တခုဖြစ်လာတယ်ဆိုလို့ရှိရင်ပေးမန့်ကဘာဖြစ်နိုင်လဲ asset ဖြစ်နိုင်တယ် expense ဖြစ်နိုင်တယ်เนาะ asset က asset ဖြစ်နိုင်တယ် expense ဖြစ်နိုင်တယ်လို့ပဲတက်ခေါ်လိုက်တာပဲကောင်းပါတယ်အဲ့တော့ကျွန်တော်ဒီပေးမန့်တခုလုပ်လိုက်မယ်เนาะဒီမှာတခုလုပ်လိုက်မယ်ဆိုလို့ရှိရင်ဒီဟာနှစ်မျိုးဖြစ်နိုင်တယ် expand ဖြစ်နိုင်တယ်အဲဆိုရင် asset ဖြစ်နိုင်တယ်နောက် expand ဖြစ်နိုင်တယ်အဲ့လိုပဲကျွန်တော်တို့ဒီ receiver ရှိမှာเนาะ receiver ရှိပတ်စံနေရတယ်ဆိုလို့ရှိရင်လည်းပုံစံကနှစ်မျိုးဖြစ်နိုင်တယ်အင်ကန်ကြောင်းရတာဖြစ်နိုင်တယ်ဒါမှမဟုတ်လို့ရှိရင်တော့ဒီ liability ဟုတ်နော် liability ကြောင်းရတာဖြစ်နိုင်မယ်ဒါမှမဟုတ်လို့ရှိရင်ပိုင်ရှင်ထဲဝင်တဲ့ capital အကြောင်းဖြစ်မယ်။ဒီ expense နေအင်ကန်နေဆိုတာကကျွန်တော်တို့ခြေပြီးတော့ပြောသွားလဲဆိုတော့အရှုံးမြက်စရင်တွက်မယ်။ရှုံးလားမြက်သလားဟုတ်တယ်နော်။နောက်ဒီ asset တွေ liability တွေ capital ကြတော့ကျွန်တော်ဒီ financial position ပေါ့financial position ဆိုတော့ဘဏ္ဍာရေးအခြေအနေပေါ့နော်အဲဒါလေးသိဖို့အတွက်အဲ့ဒါကြောင့်မို့ကျွန်တော်ဒီမှာ capital expenditure က asset ဖြစ်မှာ revenue expenditure က expense ဖြစ်မှာဟုတ်ပြီနော်တော့ဒီ asset capital expenditure နဲ့ revenue expenditure ကိုကျွန်တော်တို့ခွဲတာမှားပြီဆိုတာနဲ့ဒီအရှုံးမြတ်တွက်တာပြီးမှားသွားမယ်အဲ့
အဲ့လာမာရွားတဲ့အပြင်ကိုဒီဘက်ကနော်လုပ်ငန်းကြီးရဲ့ဘဏ္ဍာရေးအခြေအနေဘယ်လိုရှိသလဲဆိုတာတွေကိုတင်ပြတဲ့အခါမှာလဲမာရွားလိမ့်မယ်။ဒါကြောင့်လဲဒီ assets နဲ့ expenses မှာမာရွားတယ်။ဒါပေါ်ပါမယ်နော်။ဒါကြောင့်မို့ revenue expenditure ဆိုတာက expenditure တွေဒီ profit or loss တွေ့တဲ့ထဲကိုသွားမှာ capital expenditure တွေကြတော့ asset ဖြစ်ပြီးတော့ financial position တွေကိုသွားမှာရမယ်နော်။အဲ့ဒါကြောင့်မို့ကျွန်တော်ဒီ capital နဲ့ revenue expenditure ခွဲခြင်းကိုလေ့လာရခြင်းဖြစ်တယ်နော်။โอเคตาเดี๋ยวเราtheory ကိုပြန်တော့မယ်เนาะအောက်မှာ example လေးပေးထားတယ် indicated which of the following are the will be revenue item အောက်မှာပေးထားတဲ့ထဲကဘယ်နေရာ revenue item ဖြစ်မလဲ which will be capital item ဘယ်နေရာတော့ဖြစ် capital item ဖြစ်မလဲပေါ့เนาะ in the wholesale bakery ပေါ့ wholesale bakery bakery ဆိုရတဲ့အတူကပေါင်မုတ်တွေကိတ်မုတ်တွေဖုံးမှာပေါ့เนาะအဲ့တော့ပထမတစ်ခုကဘာလဲဆိုတော့ purchase of a new van van တက်ကိုဝင်လိုက်တာ van တက်ကိုဝင်လိုက်တော့ဒီကိစ္စကပါဖြစ်မလဲအဲ့ van ကိုကိုကဘလောက်သုံးလဲသူ့ရဲ့ useful စဉ်းစားကြည့်တော့เนาะအကြိထားပါတော့ကိုက van တစ်စီးဝင်လိုက်တယ်မင်္ဂလာဆောင်အတွက်ကိုသွားမှာအေးအဲ့မင်္ဂလာဆောင်ပွဲပြီးတာနဲ့အဲ့ van ကြီးကိုကျွန်တော်တို့ကဘာလုပ်လိုက်မှာလဲဆိုတော့လှုပ်လိုက်အဲ့ကောင်လှုပ်လိုက်ဘောပါเนาะအခုမှထားစရာမရှိတာပတ်စံမြဲဆိုပါဆိုဟုတ်တယ်เนาะမင်္ဂလာဆောင်သွားဖို့အတွက်ကားတစ်စီးအစ်စ်ဝင်လိုက်တယ်အဲ့မင်္ဂလာပွဲပြီးသွားရင်အဲ့ကောင်ကိုလှုပ်လိုက်အဲ့တော့မျိုးကြတော့အဲ့ဒီကားကိုကျွန်တော်တို့ကဘာလို့သတ်မှတ်မလဲဆိုတော့ revenue expenditure လို့ပဲသတ်မှတ်မယ်။ကားဖြစ်လိုက်လို့ဟောနော် capital expenditure ဖြစ်ရတယ်ဆိုတာမဟုတ်ဘူး။သူ့ရဲ့အသုံးဝင်မှုကိုကျွန်တော်တို့ကစုံဖြတ်တာ။တဘောပေါ့နော်။ကားဖြစ်တာနဲ့ capital expenditure ၊ဘေးဒင်းဖြစ်တာနဲ့ capital expenditure အဲ့လိုမဟုတ်ဘူး။တဘောပေါ့နော်။ဥပမာမျိုးဆိုရင်ကိုကမန္တလေးကို trip သွားမယ်မန္တလေး trip သွားမှာဖြစ်တဲ့အတွက်မန္တလေးမှာเนาะဟိုတယ်လည်းမတည်ခြင်းဘူး model လည်းမတည်ခြင်းဘူးဘာလို့သူများအိတ်ထားတဲ့အိယာတွေနဲ့ကိုမတည်ခြင်းဘူးအဲ့တော့ဒီကနေဖုန်းလမ်းဆက်လိုက်တယ်တိုက်ခန်းအစ်စ်တစ်လုံးဝင်လိုက်အဲမှာအိယာအခင်းကြီးအကုန်လုံးအစ်စ်ထက် okay အဲ့တော့မန္တလေးသွားလဲတယ်လဲပြီးတော့အဲ့အိမ်မှာအိတ်တယ်အိမ်ကပြန်လာတော့အဲ့အိမ်ကိုဘာလုပ်လိုက်လဲဒါပေးပလိုက်တယ်သူများပေးပလိုက်တယ်ဒါဆိုရင်အပ်ပေးတင်ရပါလေတော့ပါတယ်အခုပေးတင်ယူကြတော့ဒါက revenue expenditure ဘီဒင်းဆိုတိုင်းကပ်တယ်ဆိုနေကြဖြစ်မှာမဟုတ်ဘူးဟောပါတော့เนาะဒါမဲ့ဒီလို level မှာအကြောင်းသားကိုအဲ့လိုမျိုး idea တွေပြောလို့ရှိရင်အကြောင်းသားကဖြစ်နေဆိုတော့နည်းနည်းတော့ခက်ခဲတာဒါမဲ့အကြောင်းသားကအဲ့စဉ်းစားမှုလေးကိုသူတွေးဆနိုင်နေဆိုလို့ရှိရင်သူ့ရဲ့တသက်တာကလုံးဝ okay ပါပဲဇယိတ်တွေကိုခွဲတဲ့နေရာမှာသူက easy ပဲဒါက revenue ဒါကကပ်တယ်သူက easy ခွဲထုတ်လိုက်နိုင်တယ်ဟောပြီเนาะအသုံးဝင်မှုလေးကိုကျွန်တော်စဉ်းစားကြည့်ပါเนาะနောက်သူ့ရဲ့တန်ဖိုးပေါ့เนาะတန်ဖိုးတက်လာနိုင်မှုနေသားလေးကိုဒါကျွန်တော်တို့ဆက်လာကြည့်တာဟုတ်ပြီအဲ့တော့အခု level 1နေသားမှာကြတော့ van အစ်ဝယ်လိုက်တယ်ဆိုတော့ van ကတာမန်အားဖြင့်ဆိုလို့ရှိရင်တော့ modern one year သုံးဝင်တာပဲဟုတ်တယ်မလားเนาะအဲ့ဒါကြောင့်မို့ဒီ van ဝယ်တဲ့ဆိုတဲ့ကိစ္စရက်ကပါဖြစ်မလဲဆိုတော့ capital expenditure ပေါ့เนาะအဲ့လိုအကြိမ်တော့ပါပြီเนาะနောက်နံပါတ်2 purchase of the replacement of engine for existing van ဘာကိုပြန်ပြီးတော့အစားပြန်ထိုးလဲဆိုတော့လက်ရှိရှိနေတဲ့ဘန်မှာသုံးနေတဲ့အင်ဂျင်ကိုအစားပြန်ထိုးတယ်။ဒါဆိုရင်ကျွန်တော်တို့ကမေးစရာရှိတာကဟုတ်တယ်နော်ဒီလိုအင်ဂျင်ကိုအစားပြန်ထိုးလိုက်ခြင်းကြောင့်ဒီဘန်ရဲ့တန်ဖိုးတိုးသွားစေသလားအင်ဂျင်အစ်စ်နဲ့ဆိုလို့ရှိရင်တော့တန်ဖိုးကတိုးသွားစေတာပေါ့ဟုတ်တယ်မလား။ဘာကြောင့်လဲဆိုတော့အင်ဂျင်ဆိုတာကကားတစ်စီးမှာအရေးကြီးတဲ့အစိတ်ပိုင်းတစ်ခုဟုတ်တယ်နော်ကားစီးနှုံးရဲ့ဟုတ်တယ်နော်ဟို3ပုံ2ပုံတော့ပါတိုင်းအင်ဂျင်ရဲ့ကုန်ကျစရိတ်ပဲဟုတ်တယ်နော်အဲ့ဒါကြောင့်တို့ဗန်ဒါဒီလက်ရှိရှိနေတဲ့ဗန်မှာအင်ဂျင်တစ်လုံးကိုအစားထိုးလိုက်ခြင်းဆိုတာကလက်ရှိရှိနေတဲ့ဗန်ရဲ့အတုံးဝင်မှုတက်တန်းလည်းတိုးသွားစေတယ်လက်ရှိရှိနေတဲ့ဗန်ရဲ့တန်ဖိုးကိုလည်းတိုးသွားစေတယ်အဲ့ဒါကြောင့်တို့ဒီလိုဝယ်ဟာဒီလိုသုံးလိုက်တယ်ဆိုတဲ့စရိတ်မျိုးဆောင်ကျွန်တော်တို့ကဘာလို့ပြောလဲဆိုတော့ capital expenditure ရမယ်နော်နောက်ခုဆုံးဖြတ်ကြည့်ရအောင် cost of the ordering ordering ဆိုတာပြောင်းလိုက်တာပြောင်းလဲတယ်ဘာကိုပြောင်းလဲတာ interior of the new van to increase the carrying capacity carrying capacity ဒီကားကနေပြီးတော့ဟောတယ်နော်ဒီဇာလုံနိုင်တဲ့เนาะကဲပယ်ယူနိုင်တဲ့ capacity တိုးသွားစေတယ်ဒါဆိုကားရဲ့အသုံးဝင်မှုပို့ပြီးတော့တိုးသွားစေတာဟုတ်ဘူးလားเนาะအဲ့တော့အသုံးဝင်မှုတွေပို့ပြီးတော့တိုးသွားစေတယ်ဆိုတော့ဒီကားရဲ့တန်ဖိုးတိုးသွားစေတာပေါ့ဒီကားကပို့အသုံးကျတယ်ပေါ့ဒီလိုဖြစ်သွားစေတာဒီလိုအသုံးစေးကိုတုံလိုက်လို့ဒီကားကပို့ပြီးတော့အသုံးကျသွားစေတယ်เ
တဘောပါမယ်เนาะအဲ့တော့ဒါမျိုးရတော့ဘာလို့ခေါ်လဲဆိုတော့ Captain is manager ပဲဥပမာဆိုလို့ရှိရင်ကျောင်းသားကျောင်းသူတွေအခုလိုမျိုးเนาะပညာတွေသင်ကြားနေတယ်ပညာတင်ကြားနေတဲ့အခါမှာကုန်ကြွားရတယ်ဆိုတဲ့ကုန်ကြစည်းနေတယ်ဒီလိုပညာတစ်ခုကိုကျွန်တော်တို့တတ်လိုက်ပြီဆိုတာ ਨੇ သူကလူသားတစ်ယောက်ကြီးမှာ knowledge အသိဉာဏ်ကြီးပါဖြစ်သွားစေတိုးသွားစေအဲ့လိုမျိုးကြတော့ဒီလိုတင်ကြားဖို့အတွက်ကိုတုံးလိုက်ရတဲ့အတုံးစီးကြတော့ကိုယ့်ရဲ့ personal အတွက်ဆိုရင်ဒါက captain is manager လို့ယူပါမှာတဘောပေါ်ရနော်ဘာကြောင့်လဲဆိုတော့ဒီအတုံးဒီ knowledge ကိုကျွန်တော်တို့ကတုံးပြီးတော့ non future future တွေမှာကိုယ့်ရဲ့ income တွေကိုဖန်တီးလို့ရတယ်တဘောပေါ်ရနော်အလားတူမလို့ဒီနမစီလိုမျိုးအတုံးစီးယူကြတော့ဒါမှလို့ပြောမလဲဆိုတော့ captain is manager ဟုတ်ကဲ့နော်နောက်တစ်ခုပါ cost of the motor testfor new van new van အတွက်เนาะကုန်ကြတယ်ဆိုတော့ test ဘောအဲ့တော့ဒီနေရာမှာကြတော့ပြောစရာရှိတာကเนาะဒီ test ကပြန်ပြီးတော့ reclaim လုပ်လို့မရဘူးအစဆက်စချင်းစဝယ်တဲ့ van အတွက်ကိုကုန်ကြတာ reclaim လုပ်လို့မရဘူးဘောเนาะအဲဒါဆိုလို့ရှိရင်เนาะ captain is manager ထဲမှာပဲထည့်လို့ရတယ်ဘာကြောင့်လဲဆိုတော့ဒီလို test တွေကုန်မတာနေဒီလိုစည်းစကားတွေကုန်မတာနေဒီ new van ကြီးကအသုံးဝင်မှာပါတော့အဲ့တော့ကိုကအဲ့ test မပေးဘဲနဲ့ကိုက advan ကိုဝယ်လာကြည့်ပါလားကျွန်တော်မောင်းလို့မမြင်ရတာဟုတ်ပြီနော်အဲ့လိုမျိုးကြတော့ तू ကဘာဖြစ်သွားမှာလဲဆိုတော့ဟုတ်ပြီနော်အဲ့လိုမျိုးကြတော့ तू ကဘာဖြစ်သွားမှာလဲဆိုတော့စဉ်းစားကြည့်နေနော်ဝတ်တောက်ကဖြစ်သွားမှာပေါ့ဟုတ်တယ်မလားနော်နောက်တစ်ခုကဘာလဲဆိုတော့ cost of painting in new van new van ကိုကျွန်တော်တို့ဘာလုပ်လိုက်လဲဒါ painting ဆိုတော့ဆေးဖြန်ဆေးတုပ်တယ်ပေါ့နော်ဆေးတုပ် new van ကိုဆေးတုပ်တယ်new van ကိုစေးတုတ်တာဖြစ်တဲ့အတွက်အခုမှเนาะမတုံးရသေးဘူးမတုံးရသေးတဲ့အနေအထားမှာစေးတုတ်တယ်ဆိုတော့ဒီ van ရဲ့เนาะအတုံးဝင်မှုကပို့ပြီးတော့ကောင်းသွားမယ်ပို့ပြီးတော့တုံးတန်ဖိုးတွေတိုးသွားစေမယ်ဟုတ်တယ်เนาะဒါမျိုးကြတော့သူ့ကိုဘာလို့ခေါ်မလဲအလားဆိုရင်เนาะ captain is manager နောက်နံပါတ်ကြီးကြတော့ repair and maintenance of the existing van ပြန်ပြင်တယ်ပေါ့เนาะပြန်ပြင်တယ်ထိန်းသိမ်းတယ်ဆိုရဲကုန်ကြစီဒါဘလို့တော့တုံးလဲဆိုတော့ existing van အတွက်ကိုတုံးတယ်အဲ့တော့ပြန်ပြင်လိုက်ခြင်းဆိုတာဖြစ်တဲ့အတွက်မူလအခြေအနေကိုရောက်အောင်ပြန်လုပ်ယူတာမူလအခြေအနေကိုရောက်အောင်ပြန်လုပ်ယူတာဖြစ်တဲ့အတွက်သူ့ရဲ့အသုံးအနှုန်းကိုတူသွားစေအောင်မရှိအဲ့လိုမျိုးကြတော့ဘာလို့ခေါ်လဲဆိုတော့ revenue expenditure လို့ခေါ်တယ်။ရမယ်နော်။ Okay အဲ့တော့ကျွန်တော်လေ့လာခဲ့တာတွေကဘာလဲဆိုတော့ capital expenditure နဲ့ revenue expenditure အကြောင်းပါအဓိကကတော့ကိုယ့်ရဲ့เนาะဒီအသုံးစရိတ်တစ်ခုဟာเนาะသူ့ရဲ့အသုံးဝင်မှုဟာဘလောက်ရှိမလဲတက်တန်းအားဖြင့်ဆိုလို့ရှိရင်တနည်းတက်ပို့ပြီးတော့တက်တန်းရှိနေမလားတနည်းတက်ပို့ပြီးတော့တက်တန်းရှိနေမယ်ဆိုလို့ရှိရင်တော့ဒါကို capital expenditure လို့ခေါ်မယ်ဒါမှမဟုတ်လို့ရှိရင်လည်းကိုယ့်ရဲ့သုံးလိုက်တယ်ဆိုတဲ့အသုံးစရိတ်တစ်ခုကြောင့်เนาะလက်ရှိရှိနေတဲ့ assets တန်ဖိုးကြီးเนาะတန်ဖိုးတွေပို့ပြီးတော့တက်လာစေတယ်ဒါမျိုးဆိုလို့ရှိရင်လည်းဒါသူ့ကိုဘာလို့ခေါ်လဲဆိုတော့ capital expenditure လို့ခေါ်တယ်တံမိုးတက်လာစေတယ်ဆိုတာကပတ်စံတစ်ခုတည်းနေမဟုတ်ဘူးเนาะအခုလိုမျိုးအတုံးဝင်မှုကလည်းပို့ပြီးတော့တက်လာတယ်ဥပမာဒီကားကြီးကိုကျွန်တော်တို့ကနည်းနည်းပြင်လိုက်တဲ့အတွက်အဲကားမှာပေါင်မုတ်တွေเนาะတင်ပြီးတော့ငါတဲဝါလို့ရတဲ့ပမာဏနေပို့ကောင်းသွားတယ်တဘောပေါ့เนาะ not only money เนาะဘာတော်ဆိုနန်းမိုနန်ထရီကိစ္စကိုလည်းဒါကျွန်တော်တို့စဉ်းစားရမှာပေါ့ရမယ်เนาะတော့ပြန်ပြောမယ်တော့ဒီcapital expenditure နဲ့ revenue expenditure ကိုဒါကျွန်တော်တို့ကဝယ်နေတာ capital expenditure နဲ့ revenue expenditure ကိုဝယ်နေတာဒါကြောင့် capital expenditure အထဲမှာဆိုလို့ရှိရင်ကျွန်တော်တို့ဘာတွေစဉ်းစားလဲပေါ့နော် capital expenditure အထဲမှာဆိုရင်နော်ပထမတစ်ချက်ကဒါကျွန်တော်တို့ဘာမေးခွန်းနေမေးမှာလဲနော်ကိုသုံးလိုက်တဲ့အတုံးစီးတစ်ခုရဲ့အတုံးစီးတစ်ခုကြောင့်ပေါ့နော်အတုံးစီးတစ်ခုကြောင့်အတုံးဝင်မှုတွေဟာလိုပါစေသလားတော်ပြီနော်ဒါမှမဟုတ်လို့ရှိရင်လက်ရှိရှိနေတဲ့ဆိုတော့နော်တန်ဖိုးတွေကိုပို့ပြီးတော့တိုးသွားစေသလားနော်လက်ရှိရှိနေတဲ့တန်ဖိုးတွေကိုထပ်ပြီးတော့တိုးသွားစေတယ်ကိုသုံးလိုက်တဲ့အတုံးစီးကြောင့်လက်ရှိရှိနေတဲ့ဟာကိုတိုးသွားစေတယ်အဲ့လိုလက်ရှိရှိနေတဲ့ဟာကိုတိုးသွားစေတယ်ဆိုတဲ့ဟာကနော်ကျတော့ဒီပစံနဲ့ပတ္တနာလေးဖြစ်နိုင်တယ်ပစံနဲ့ပတ္တတဲ့နမ်မူနန်ထရီလေးလည်းဖြစ်နိုင်တယ်ရမယ်နော်တင်းငင်းရမယ်နော်တင်းငင်းနဲ့တော့တင်းငင်းနဲ့တော့ဘာလို့လဲဆိုတော့ကျွန်တော်ဒီပညာကတင်းငင်းနဲ့လှူစားရတာဟုတ်ပြီနော်အသေးကျက်ပြီးတော့လှူစားလို့မရဘူးဘာကြောင့်လဲဆိုတော့တကယ်လက်တွေ့မှာဆိုလို့ရှိရင်ကျွန်တော်စီးပွားရေးလုပ်ငန်းတွေကအများကြီးပဲ
เนาะแบรนด์โรงงานนี่ใช่มั้ยเดี๋ยวดิซาดอกไซน์นี่ใช่มั้ยซาดอกไซน์เรามาซาดอกไซน์อ่ะမျိုးမျိုးရှိတယ်ဟုတ်တယ်เนาะซาดอกไซน์ပုံစံလုပ်ငန်းမျိုးမျိုးတွေရှိမယ်နောက်ကားရောင်းဝယ်တွေရှိမယ်ကားထုတ်လုပ်တာတွေရှိမယ်ပစ္စည်းထုတ်လုပ်တာတွေရှိမယ်ရေတန်းထုတ်တာတွေတခြားတော့ပစ္စည်းထုတ်လုပ်တာတွေလုပ်ငန်းတွေအများကြီးပဲအဲ့ဒါဒီကားလုံးအတွက်ကိုကျွန်တော်တို့ကဒီပုံတေဆိုပြီးတော့မှတ်ပြီးတော့အသေးမှတ်ပြီးတော့တွားပြီးတော့စည်းရင်းတွေတော့တွင်လို့မရဘူးကိုတွေးကြုံလာရတဲ့လုပ်ငန်းတစ်ခုပုံမှန်မူတည်ပြီးတော့ကိုပေါ့ကိုဆုံးဖြတ်နိုင်ဟုတ်ပြီနော်ဒါဆိုလို့ရှိရင် Capital Expenditure အကြောင်းရပြီနော်သူ့ရဲ့အတုံးဝင်မှုတွေပို့ပြီးတော့ကောင်းလားမလားဟောနော်အဲအတုံးဝင်မှုတန်းကလည်းတစ်နှစ်တက်ပို့ပြီးတော့တန်းရှိမလားဒါမှမဟုတ်ရှင်လက်ရှိတန်ဖိုးကိုပို့ပြီးတော့ညှားသွားစီမလားဟုတ်ပြီနော်ဒါဆိုရင်တော့ဘာလို့ပေါ့လဲ Capital Expenditure နောက်တစ်ခုကဘာလဲဆိုတော့ Revenue Expenditure နော် Revenue Expenditure ကြတော့သူ့ရဲ့အတုံးဝင်မှုမှာနော်ဒီအတုံးဝင်မှုဟာဘယ်လိုဖြစ်နေလဲ would less than 1 year ညာနော် less than 1 year တစ်နှစ်အောင်တန်တန်းရှိနေဒီကောင်းရဲ့အတုံးဝင်မှုကဂျာတော့ capital expenditure ရဲ့အတုံးဝင်မှုကဂျာတော့ greater than 1 year တန်တန်းရှိဘောပေါ်ရနော် okay ညာမနော်ဒါဆိုလက်ရှိ data ပဲနောက်တစ်ခုကဘာလဲဆိုတော့ the revenue expenditure ဆိုလို့ရှိရင်ဒီက day to day activity အတွက်ပဲရှိပါ။ဟုတ်ပြီเนาะအဲ့တော့ဒီလိုလေးလေးမှတ်ထားပြီးတော့ကိုယ့်ရဲ့အသုံးစရိတ်ကိုခွဲခြားနိုင်မယ်ဆိုလို့ရှိရင်တော့အရှိအပေါ်မှာပြောခဲ့တယ်ဆိုတဲ့เนาะအရှုံးမြတ်တွက်တာတွေဟုတ်ပြီเนาะနောက်ဘဏ္ဍာရေးဆိုင်ရာအခြေအနေတွေကိုတင်ပြတာပြီးဒီနေရာဒီမှာပြန်သွားမယ်ဒီ SS နဲ့ Expand တွေကိုဆုံးဖြတ်တာတွေမှာပါပြီဆိုရင်ဒီအရှုံးမြတ်တွေလည်းမှာနိုင်တယ်ဒီနောက်ဆုံးဘန်နာရေးအခြေအနေကိုပြင်ကြတာလည်းမှာနိုင်တယ်ပေါ့ဟုတ်ပြီเนาะ Okay ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာပဲတခန်းခဏရက်မယ်เนาะ